စေအတက်အကြသည်တဲ့ဘာလေးပါနဲ့ဆိုင်သလားတဲ့စူဇန်ပြောပြမယ်ရွှေစေးအတက်အကြဘာလေးပါနဲ့ဆိုင်တယ်ဆိုတာဘာသူပြောတာတော့စူဇန်ပြောပြမယ်နော်တစ်နှစ်ကိုစူဇန်ဘာလေးပါတစ်နှစ်ကိုလေးလာဘူးတဲ့ဒါပေမဲ့ तू ကလေကဘာရွှေစေးပေါ်မှာမူတည်ပြီးတော့ကြည့်တယ်လို့စူဇန်ကိုနိုင်ငံရဲ့ထုတ်ကုန်သွင်းကုန်တခြားသောအရေးတွေနဲ့ပတ်သက်ပြီးတော့လေရွှေစေးကဆိုင်တာဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်တော့ဘာလေးပါဂျာမရွှေဝဲမဲရွှေရောင်းမဲဆိုပြီးမလုပ်ပါနဲ့ကို့အနေနဲ့ရွှေစေးတက်ပြီးတော့မှကြတဲ့အချိန်မှာငိမ့်နေတယ်ဆိုရင်မြန်ဖမ်းဝဲပါသို့မဟုတ်ငိမ်ရံကနေမှနည်းနည်းလေးပြန်လှုပ်လာပြီဆိုရင်လည်းအချိန်မီလက်ထင်မှာပတ်ဆက်ရှင်သွားဝဲပါဘာလေးပါတို့တကြံတို့သွားပြီးတော့မဆောက်ပါနဲ့စူဇန်တို့အတိအကျ formula မရှိပါဘူးเนาะဒါကြောင့်မို့ကို့အနေနဲ့ရွှေဝယ်တဲ့အချိန်မမှားခြင်းဘူးဆိုရင်ရွှေဈေးကိုနားဆင်ပါရွှေဈေးတက်ကြကိုကြည့်ပါတက်ဈေးထက်ရွှေဈေးသည်3သိန်းလောက်กว่าဟ3သိန်း4သိန်းလောက်กว่าဟပြီဆိုလို့ရှိရင်ကိုကရွှေဝယ်ဖို့ plan ရှိရင်အဲ့ဒီအချိန်မှာမြန်မြန်သွားပြီးတော့ဝယ်ပါရာသီဥတုတွေနဲ့ရွှေဈေးနဲ့မဆိုင်ပါဘူးเนาะကျေးဇူးပါ